သာသနာတက္ကရေ2552ခုမြန်မာကောဇာတက္ကရေ1380ပြည့်နှစ်တစောင်းမုံလာသန်းရှိရဲ့ကရေတက္ကရေ2008ခုနှစ်နိုဝင်ဘာလ5ရက်ရန်ကုန်မြို့မောကောဝိပဿနာတရားစင်နေလုပ်ငန်းစဉ်ပြန်ပွားရေးဝတ်ချုပ်ဓမ္မရိပ်သာကြီးရဲ့ပေါ်မှာခန္ဓာရှိကိုဉာဏ်သိဖြင့်ရှုကြည်ခြင်းတည်းဟုသောဝိပဿနာဘာဝနာအလုတ်ကျင့်ကြံပွားများအထောက်ကြကုန်သောသံဃာတော်ရှင်မြတ်များနှင့်တကောဝယောဂီပုဂ္ဂိုလ်သူတော်စင်ပေါင်းတို့ဤမိမိတို့ကျင့်ကြံပွားများအထောက်နေကြတဲ့ဝိပဿနာဘာဝနာလုပ်ငန်းမှာဝိပဿနာဘာဝနာကမ္မထံစီးပြန်၍လွယ်ကူကြပါစေခြင်းအကျိုးငှာရည်တန်၍ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒယအတိုင်တတိယနေ့နန္ဒခင်ကျေးဇူးပြု၍ဟောကြားအပ်သောပရိစ္ဆာသမုပ္ပတ်သင်တန်းတရားတော်ဒီနေ့ဟောကြားမဲ့ပရိစ္ဆာသမုပ္ပတ်သင်တန်းတရားကမြတ်စွာဘုရားရှင်ကိုရောမြတ်မြတ်စွာဘုရားရှင်ကိုရောမြတ်ကိုမေကဒေတကခยีလန်းညွန်းဆိုပြီးတော့ဒီလိုသတ်မှတ်တာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဘယ်နေရာကနေပြီးတော့တတ္တဝါဝိညာဉ်တွေကိုစောင့်နေတယ်လဲဆိုရင်ခန္ဓာဖြစ်စေအနေနဲ့ပြောရင်မနေ့ကပြောခဲ့တဲ့အတိုင်းဝေဒနာနဲ့တဏှာကြားကနေစောင့်ဘယ်ကနေစောင့်နေလဲဘယ်လိုလို့စောင့်လဲဘယ်ဗုဒ္ဓလဲဂေါရမဗုဒ္ဓကတန်တန်ပုံတန်တန်ဖြစ်တဲ့ဂေါရမဗုဒ္ဓသိတ္တထမင်းသားကနေဖျားဖြစ်တဲ့ပုံတော်ဗုဒ္ဓမဟုတ်ဘူးညံတော်ဗုဒ္ဓကိုပြောတာသာဗုဒ္ဓလည်းပုံတော်ဗုဒ္ဓကမရှိတော့ဘူးခန္ဓာပရိနိဗ္ဗာန်ဝင်ဆန်းချုပ်ငြိမ်းရုပ်သိမ်းသွားပြီမိမိတို့နဲ့မမီတော့မဆိုင်တော့ဆိုင်သေးလားမိမိတို့ကဗုဒ္ဓနဲ့တွေ့ခွင့်ရတယ်ပုံတော်ဗုဒ္ဓနဲ့တွေ့ခွင့်ရတယ်သူများမဟုတ်ကြအောင်ဒါဖြင့်ဒီနေ့ဗုဒ္ဓရှင်တော်မြတ်ဘုရားထားတော်မူခဲ့တဲ့ယောခောအာနန္ဒမယဓမ္မောဇာဝိနယောဇာဒေတိတော်ပညာတော်သောမမေစယေနာတထာငါဖယားဝီနီးကိုလည်းပြညတ်ပြီးပြီသုတ်တံအဘိဓမ္မာကိုလည်းဟောကြားပြညတ်ဟောကြားပြီးပြီငါဖယားကွယ်လွန်တဲ့အခါမှာဒီဝီနီးသုတ်တံအဘိဓမ္မာဆိုတဲ့ပိဋကသုံးပုံနိကေ900ဟာသင်တို့ရဲ့ဆရာဖယားဖြစ်လိမ့်မယ်ဒီလိုထားခဲ့တာဒီနေ့ပိဋကသုံးပုံနိကေ900ဓမ္မခန္ဓာတော်တွေရှိနေသမျှကာလပတ်လုံးလောကမှာဗုဒ္ဓရှင်တော်များဖယားကွယ်ပြီလို့ဆိုနိုင်ပါ့မလားဒါဖြင့်ဒီနေ့ရှိနေတဲ့ဗုဒ္ဓသည်ဘယ်ဗုဒ္ဓလဲလို့မေးတော့ဉာဏ်တော်ဗုဒ္ဓဘယ်ဗုဒ္ဓလဲပုံတော်ဗုဒ္ဓကခန္ဓာပရိနိဗ္ဗာန်ဝင်ဆန်းသွားတယ်မိမိတို့အတွက်ကြံရှိနေသေးတဲ့ဗုဒ္ဓမိမိတို့ဖူးမြော်ခွင့်ရနေတဲ့ဗုဒ္ဓကဉာဏ်တော်ဗုဒ္ဓအဲဒီတော့သန္တရာခရီးသွားဖြစ်ကြပါလေဆိုတဲ့လူနဲ့ပြမှာတတ္တဝါတွေထဲမှာပါဝင်နေကြတဲ့မိမိတို့တွေအတွက်နိဗ္ဗာန်သွားရန်လမ်းခရီးညွှန်ကြားတော်မူတဲ့ဆိုတဲ့ဗုဒ္ဓရှင်တော်မြတ်ဘုရားကဉာဏ်တော်ဗုဒ္ဓထိုဉာဏ်တော်ဗုဒ္ဓရှင်တော်မြတ်ဘုရားကဘယ်နေရာမှသတင်းသုံးပြီးတော့တည်နေတယ်လဲလို့ဆိုရင်ဝေဒနာနဲ့တဏှာကြ။ဒီနေရာလဲဝေဒနာနဲ့တဏှာကြ။မိမိတို့ကပြောနေတာပဲဗုဒ္ဓမေတိသေနိစ္စံတိဋ္ဌတုဗုဒ္ဓသည်မိမိရဲ့ဥထိပ်ပေါ်၌ယက်တည်တော်မူပါဟုတ်တယ်မလား။အမြဲတမ်းယက်တည်နေပါလို့ဗုဒ္ဓဘုရားဝင်သူတော်စင်တွေကဘုရားတရားသံဃာယရဏမြတ်သုံးပါးကိုဥထိပ်ဝဲပန်ဆင်ပြီးတော့ထားတာဒါရိုးရိုးလေးဗုဒ္ဓဘာသာဝင်ကိုပြောတာယနေ့မိမိတို့ကနိဗ္ဗာန်သွားလမ်းခရီးဘွားကိုရောက်ရှိပြီးတော့နေကြတဲ့နန္တရာကိုဆင်းရဲကနေပြီးတော့ထွက်မြောက်ရန်လမ်းကြောင်းပေါ်ကိုတက်ပြီးတော့နေကြတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မိမိတို့တွေကိုလမ်းညွှန်ကြားဖို့ရန်အတွက်ဗုဒ္ဓရှင်တော်မြတ်ဘုရားကဘယ်နေရာကနေစောင့်နေတယ်လဲဆိုရင်တော့ကိုယ့်အတွက်ကတော့ဝေဒနာနဲ့တဏှာကြားကပဲဘယ်ကဘယ်ကြားနဲ့ပဲကြားလဲဒါမိမိတို့အတွက်ကိုပြောတာနော်ဒီနေ့ဝိပဿနာဘာဝနာအလုပ်လုံးတာတည်တခြားလားသန္တရာဝဆင်းရဲကထွက်မြောက်ကိုလားဘယ်နေရာကနေထွက်မြောက်ရအဲ့ဒီမှာဗုဒ္ဓဆောင်အဲ့ဒီနေရာဗုဒ္ဓဆောင်
ဗုဒ္ဓစောင့်နေတော့ကဲကုတရားဘာဝနာအလုတ်အားထုတ်တယ်အားထုတ်တယ်အားထုတ်တယ်ဆိုမြဖြစ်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 လုံနေရတယ်တရားခွေးခေါက်သွားပြန်မိသားရဲ့သမီးရဲ့စီဝါရဲ့ပါတော့နောက်ကြောင့်ပြန်ဆုတ်မသွားဘူးလားဆုတ်ပါဘူးဗျာဖယားကဘာဥဒါလဲရှောင်းတာဖယားကဘယ်နေရာကစောင့်ဖယားကဘယ်နေရာကစောင့်လာခဲ့ဒီနေရာကနေထွက်ဒီနေရာကနေထွက်ဆိုပြီးတော့ဗုဒ္ဓကဘာလုပ်လဲလမ်း
တွက်ကြောင့်ပေးရပါဖြစ်သွားရှုံးသွားဘာဖြစ်လို့လဲမထွက်လို့ဘုရားကဗေညာကနေစောင့်ခေါ်နေအဲမိမိတို့တွေလည်းသန္တနာခရီးလာကျင်လည်းကျဲစွာပြည့်စွာနေကြတဲ့ပုဂ္ဂိုလ်တ attva တွေဖြစ်ကြတဲ့တွေကြောင့်သန္တနာကိုဆင်းရဲကထွေးမြောင်းပါစေခြင်းအကျိုးကသုံးလောကထောတာတပ္ပိညူမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဝေဒနာနဲ့တဏှာကြားကစောင့်မျှော်ပြီးတော့တတ္တဝါဝိနည်းရတဲ့ပုံမှန်တဏှာခြင်းကရုဏာများမြတ်တော်မူတဲ့မဟာကရုဏာသမပတ္တိဉာဏ်ဒေသနာဉာဏ်တပ္ပိညူတဉာဏ်ရှင်းကြီးဖြစ်တော်မူတဲ့သုံးလောကထောတာမေကအတေတကမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်ပေါင်းဉာဏ်တော်ပေါင်းကိုအာရုံပြုကြကုန်လျက်ပဋိစ္စသမုပ္ပတ္တရားဒေသနာတော်များကိုမဟောပြောမီမနာကြားကြမီနမောတတ္တသုံးကြိမ်ရွတ်ဆိုရှိကိုပူဇော်ကြောလိုက်ကြရာအာနမောဘုရားရှင်ကိုတော်မြတ်ကြီးဟာနမောတ္တသာအရှိသောပါဠိကားတာလင်္ကာရွတ်ဆိုရှိခိုးပူဇော်ကြောပြီးတဲ့နောက်ထိုဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့သံသရာဝဆင်းရဲကထွမြောက်ရာထွမြောက်ကြောင်းတရားကောင်းတွေကိုပါဠိမဖယ်မြန်မာစကားသက်သက်ဖြင့်ကျေစုပြည့်၍ဟောကြားတော်မူခဲ့ပြန်တဲ့ယေရှုတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ညံတော်ကိုလည်းပူဇော်တဲ့အနေနဲ့ထိုဆရာတော်ဘုရားကြီးရေးစီတော်မူခဲ့တဲ့ပရိစ္ဆာသမုပ္ပါလင်္ကာလို့ခေါ်တဲ့အဝိဇ္ဇာနှင့်တဏှာရင်ခံစားရှိသောလင်္ကာပိုက်ရွတ်ဆိုပြီးတော့ပူဇော်လိုက်ကြရအောင်ရှင်ကိုတော်မြတ်ဒီဝေဒနာနဲ့တဏှာကြားကနေထွက်ရလမ်းကနေပြီးတော့ဒီနေရာကထွဲဆိုပြီးတော့ညွန်ကြားဖို့ရန်အတွက်ဗုဒ္ဓရှင်တော်မြတ်ဖရာစောင့်မျှော်ပြီးတော့နေလေမိမိတို့တွေကသန္တရာခยีသွားတယ်ဖြစ်တဲ့အတွက်ကြောင့်သန္တရာခยีမှာကျင်လေကျစားပြေးသွားပြီးတော့နေကြနေတဲ့အချိန်ခါလေးလို့ဒီလိုသဘောပေါက်ထားလိုက်ဖရာကထွဲရလမ်းကနေပြီးတော့စောင့်မျှော်နေတယ်မိမိတို့ကဖရာရှိတဲ့ဘက်ကိုဘာဖြစ်လဲဥတည်ပြီးတော့ဒီနေ့လာမိနေပြီပေါ့နာယေသမီးရေးစီဝါရေးအလုပ်လုပ်တယ်ဆိုတာတခြားလားကြောခိုင်းတာကြောခိုင်းတာရှောင်းထွက်တာဒီနေ့တော့ဖြင့်ဗုဒ္ဓရှင်တော်မြတ်ဖရာရှိတော်မူတဲ့ဝေဒနာနဲ့တဏှာချားဘက်ကိုမိမိတို့ဒီနေ့မလုပ်နေဘူးလေဥတည်ပြီးတော့ပြေးသွားနေ့နေ့လားမြန်မြန်သွားနေတာအဲ့ဒီနေရာကတခြားလားထွက်မြောက်ရာလမ်းလားအဲဒါကြောင့်မို့လို့ဒီနေ့ဒီတရားတော်မှာတွေကိုခန္ဓာညာရောက်ပြည့်စုံပြုလို့ဟောကြားရမယ်တရားတော်ကသန္တနာကိုဆင်းရဲမှထွံ့မြောက်ပုံတရားတော်လို့ဒီလိုမှတ်လိုက်ထွံ့မြောက်ဖို့နီးနီးလေးပဲလို့တော့တယ်နော်ဗုဒ္ဓရှင်တော်မြတ်ဖះစောင့်မျှော်နေတဲ့နေရာထွံ့မြောက်ရာလမ်းဘဝစီတို့တော့ဒီနေ့ဘာဖြစ်လဲဥတီပြီးတော့ပြေးနေသလားမပြေးဘူးလားနောက်ကျောင်းပြန်မကွိနဲ့နောက်ကျောင်းပြန်မခွေနဲ့တော့ဟုတ်တယ်ဟုတ်လား
เอออาจารย์หมอမျိုးပြတ်ตาเยตมิสีบัวเยอาจารย์นี้ก้านปะတော့นอกกะบาဖြစ်လို့ညာဖြစ်လို့ပြန်ခဲ့ပါအောင်ဆိုရင်လည်းမပြန်နိုင်ဘူးလားပြန်နိုင်လားပြန်หาဒီဘောက်ထားလဲကြောက်ခိုင်းပါဘုရားကိုကြောက်ခိုင်းဆိုတာနီးနီးလေးကြံတော့ကမှာနောက်ကြောင့်ပြန်ဆုတ်သွားရင်ကောင်းပါဘုရားခုနကဗုဒ္ဓပြောသလိုပေးအားကြီးရောရှုံးမီရှုံးမီဆိုပြောတဲ့မပြောတဲ့စဉ်းစားသမ်းပါဟုတ်လားဗုဒ္ဓချွတ်ရလမ်းဘက်
ne, maji ne, bokala deita ne, maji ne, dhamma deita ne, da, jia mala maji ao. Dhamma deita ne, jia ne, solution, bokala deita ngu paya bala, bago paya me. Eh, bokala deita ngu paya bu ya, de, bokoko mami miena ka, dacha mielo la, kam mielo la. Tapi bokoko mami ang kam mielo ngu palo la ya. Mila, kam mielo ngu. Mila itu apa mielo ngu pun mele. Kenya mielong o sa pun lai sa balo pun malai sura wen li di tua li di gani sa pido tadi ka pido tamari turong ya malama turong aula turong lai da ne de bang ne kana go wan nyan sa ki le ji lai go ti de ta bo li ga na ti de ta bo li ga ma ti de ta bo ga ba ne ba wu tu ya yong ne nan li ta cha la kana nga ba la ti de ta bo li ga nan ma ti de ta bo li ga yong lo sura yong ne nan go ti ma twa bu la ยุคนั้นก็อชุกันตีแต่ตบอเลก็อชุเนี่ยตีแต่ตบอเลก็อ่ายุคเนี่ยนะยุคอ่ะงาล้าหลุจิเอามั้ยเปลี่ยนจิมั้ยเนาะยุคพางาล้านั้นหางาล้าหลุจิไล่ได้คาจ่อတော့ผ่องเปลี่ยนได้ตบอหายุคเว้ยผ่องเปลี่ยนได้ตบอหาสอๆตรงก็တော့นี่ลุถ่ายดูกองตากูยาติอุรุก็ปูเปลี่ยนล่ะတော့ปูหลองมาเลยปูหลองไอ้สั่นพี่တော့มะลาอูล่ะ ဒါမြေဒီခန္ဓာကိုယ်ကြီးဒီရာဒီဥဒုကြောင့်ဖောက်ပြန်သွားတဲ့အတွက်ကြောင့်ဖောက်ပြန်တဲ့သဘောဟာယုတ်ပဲကိုဖောက်ပြန်တဲ့သဘောကယုတ်ပါဖောက်ပြန်တဲ့သဘောကယုတ်အဲ့ဒီဖောက်ပြန်နေတာကိုသိနေတဲ့သဘောလေးကယုတ်ပါဩော်ဒါဖြင့်ဖောက်ပြန်တဲ့သဘောကယုတ်သိတဲ့သဘောလေးကယုတ်နေတယ်ဖောက်ပြန်တဲ့သဘောဟာကဲငါလားယုတ်တရားလားယုတ်တရားပါဘာပြုတ်သွားငါပြုတ်သွားငါမဟုတ်ဘူးကိုငါဟုတ်ရ
ငါပြုတ်တော့အော်ကိုမျက်စီတဲ့ကိုခန္ဓာပေါ်ပြန်ကြည့်တော့တကယ်တွေ့နေရတာကဖောက်ပြန်တဲ့သဘောလို့ခေါ်တယ်ယုတ်တရားရဲ့သိတဲ့သဘောလို့ခေါ်တယ်နန္တရားလေးသာလည်းတွေ့သလားမတွေ့ရဘူးအဲ့ဒီယုတ်တရားလေးကိုအဖက်ဖက်ကနေလှည့်ကြည့်ပြန်တော့လေဒီထဲမှာငါးပါးရဲ့လားတခြားပဲလားယုတ်တရားလေးပဲလားတခြားပဲလားဖောက်ပြန်တဲ့သဘောလေးပဲဟောကိုယ်တန်တာမှာဒီနေ့လူဘဝလူခန္ဓာရတယ်ဆိုတာဖောက်ပြ
တကယ်ထင်ရှားရှိနေတဲ့အတွက်ကြောင့်အော်ဒီယုတ်တရားဟာတက်ခါရယုတ်တရားဟာတက်ခါရဘယ်ဘက်ကနေလဲကြည်ကြည်အိတ်နေရင်လည်းကြည်စားနေရင်လည်းကြည်သွားနေရင်လည်းကြည်ဖောက်ပြန်တဲ့သဘောဟာဖောက်ပြန်တဲ့သဘောပဲမတွေ့ရဘူးလားတွေ့ရဒါအမှန်တကယ်ထင်ရှားတွေ့နေရတဲ့အတွက်ကြောင့်သူ့ကိုဘာတရားလို့ခေါ်မလဲတက်ခါရတရားသိတဲ့သဘောလေးကဘာတရားလဲနန္တရားဒီနန္တရားလေးကိုလည်းကြည်ဘယ်ချိန်မှကြည်လိုက်ကြည်လိုက်သိတဲ့သဘောဟာဖောက်ပြန်တဲ့ရလို့ရှိရလားသိတဲ့သဘောကနေမသိတဲ့သဘောသို့ရောက်မသွားဘူးသူမှန်ကန်နေတဲ့အဲ့အတွက်ကြောင့်ဒါလည်းတခြားပဲလားပရမတ္ထတရားပဲလားဒါပရမတ္ထဆိုတဲ့အမှန်တရားလေးသိပဲလျင်တခြားလားသက်ကာယလားရုပ်တရားလည်းသက်ကာယနာမ်တရားလည်းသက်ကာယဩဒီသက်ကာယကိုသက်ကာယမှန်မသိခဲ့တဲ့အတွက်ကြောင့်သက်ကာယကိုသက်ကာယမှန်မသိခဲ့တဲ့အတွက်ကြောင့်ယုတ်တရားကိုယုတ်တရားမှန်မသိခဲ့တဲ့အတွက်ကြောင့်နံတရားကိုနံတရားမှန်မသိခဲ့တဲ့အတွက်ကြောင့်တကယ်အမှန်တရားရဲ့အပေါ်မှာအမှားကြီးမှားခဲ့သလားမမှားခဲ့ဘူးသိလို့မှားတာလားမသိဘဲနဲ့မှားတာမသိမှားလဲမှားကောသက်ကာယတရားကတခြားဖြစ်သွားတာလားငါဖြစ်သွားတာ
Dilola, Madilola, Nasura di Mala, Madimala, Guru Maomala, the Chajang, the Gayago, the Gayaman, Dwalula, the Gayago, the Gayaman, Dwale Dwago, Nga Bapiedwa, Pyokwa, Namibio Hula, any Naga, the Gayama, Mandagashi, the Gayama, Wimby, Gandhi, Bime, Ditema, Pepega, Sleshalu, Nasurago, Shalu, Madwidi, Edwajang, Naha, Amala, Mala. A mazoe, datiwe, Mesa, Padati, Idayati, dati, oh, a mangadi, the chala, a mala, a madi, vale, dati, any dati, Bamaganida, the Gaya Maganida, Bamaganile, oh, dapi, yumne, nan, so that Didiali, a mandaya, any a mandayali, ma, machine, naga, laka, like the young, oh, dago, the Gaya, corago. Balu call it. Tago de Kaya Dati to call out. Minia Naga, Yone, and I lego Mimiga, Madi Lemedi, Madi Lenja, Mabi of Lubioi, Nga Lubioi, Minia Naga Balile, Yonena, Yonena de Ali, and Yogi Ali, Yogiamanga to a Madi de Edwajan, Yogule, Nga Nangule, Nga Sulezo, Yone Nanga de Kaya. Nasuraga, Mashida, when be a ma, when Kalai de Rajan, Dati Zoro, the Gayana, Dati Nepo. Nga look, Bazane Pion, William Hogu, Nyane go be mean him at the Gaya Dati. A mammy in a mean him up by Dati, eh? Eh, the Gaya Dati, Messiga Point Yellow, mean, mean like a net, mean a heavy, young Nambe, Missy Yellow to be a la. The Cham Madira, the young Nango Madira. Yonango Madira, the Jam Madira, the Gaya Madira, the Gaya Madile Madigo, Nasure Amaga, Wemakalai Pula, Kalekalai Gonga, Dati Gaya, I Dati Ga, the Gaya Makalai de Edwaja, the Padi Piedwa, the Gaya Dati, Padi, eh? Piso Bangala Mano, Dini Luboa Lukana Mano, Luboa go Yau Nijade, Lukana Yani Jade, Mimido, Dudwe, Nanda, Masabi, Luboa, Yau de Chingani, Sabido, Dilu, Lisa, Dealu, Amantore, Padisa, Tana, Pisin, Padisa, the Muba, Dea, Manaya, Manaya, Digging, T. R. D. The Gaya, D. The Gaya, Gua, Nalu, Mania, Amaula, Mala, Dajamu, Messiga, Mimiaele, Namiene, Naga, Javiaele, Nakonga, Namiaele. สลาบยันเยเลตุ้ยถิบยันเยเลตุ้ยตั่วจันสีบยันเยเลอนาวซงขันนาโกตโกลงมาชีเดตะซัมเมงอะซะบะตุซัมเมงเลเฮซอรออะดาบะตุปิสีเลเฮซอรอตะตันตระลงงาเนลาเกตะตะตันตระลงงาเนลาเกตะตะตันตระลงงาจีซอตะชะมะตีหมูจองละตะกายะโกมะตีหมูละตะกายะโกมะตีหมูมะตีอะตะกายะตีดากะเบเฉิงจ้ํามาตีเดเลซอรอพะย้าป่วนมาตีดา เอเฉยจํามาตีเลยถ้าဖြင့်ตตันตระลงหามิมิโตตุเรตันตระมาพญาป่วนနေတဲ့အခါနဲ့တူလာလာမပွင့်တာနဲ့တူးနေတာဘာကိုမသိလို့လဲသက်ကာယမသိလို့လောကမှာဘုရားရှင်ကိုတော်မြတ်ကြီးပွင့်နေတယ်ဟေးလို့ပြောပင်ပြောရပါတော့လဲဘုရားပွင့်တဲ့အထက်ကိုမရောက်ရှာဘူးကိုကဘုရားပွင့်တဲ့အတန်တရာရဲ့ကဘာရဲ့ပြင်ဘက်ကိုရောက်နေတာနဲ့မတူဘူးလားတူလားသက်ကာယကိုမသိမှုလေးနော် ဗုဒ္ဓဘာသာဝင်သူတော်စင်ဗုဒ္ဓဘာသာမြန်မာလူမျိုးလို့အမိတက်ထားရပေမဲ့အဲ့ဒီသက်ကာယလေးကိုမသိတဲ့အတွက်ကြောင့်ငါဆိုတဲ့ဒိဋ္ဌိကန့်နေရင်အပြောတာဗုဒ္ဓဘာသာဖြစ်ခြင်းဖြစ်မယ်တကယ်တော့အသိဉာဏ်ကဗုဒ္ဓဘာသာဟုတ်ရဲ့လားဟုတ်ပါဘူးဘာမပြုတ်လို့လဲသက်ကာယဒိဋ္ဌိကိုမပြုတ်လို့သက်ကာယကိုသက်ကာယမှန်သူအမှန်မသိလို့ပဲဒါဖြင့်သိတဲ့အချိန်ကအင်မတန်မှတူတော့မှာသိ
ဒီနေ့လူဘဝတက်တယ်လို့ဟိုနောက်ကျောင်းတန်တရာတွေခဏဘေးဖယ်တာလူဘဝတလျှောက်လုံးမှာဘာတွေနဲ့နေခဲ့တယ်လဲဆိုတော့စာရေးတောင်းရေးနေရေးထိုင်ရေးဝေးရေးစီးရေးပြည်လေဖို့အတွက်နေရှာခဲ့ရသလားမရှာခဲ့ရဘူးမိမိအတွက်တင်မကဘဲနဲ့တာသမီဆွေမျိုးဇနီးခင်မုန်းတွေအတွက်ကောမရှာခဲ့ရဘူးလားရှာခဲ့ရအဲ့ဒီအချိန်မှာတက်ကြရကိုတက်ကြရမှာသိခဲ့ရလားအော်ဒီနေ့လူဘဝမှာအသုံးမကျတော့ဘူးလေအသက်
ေးလားအဲ့တော့နိုင်ငံတော်ကဘာပေးလိုက်လဲပင်စင်ပေးတာ300လို့လား300မရလို့လားအဲ့300လည်းမရတော့ဘယ်ပြစ်ကတ်လဲဆိုတော့သာသနာပြစ်ကတ်ဘယ်ပြစ်ကတ်လဲအဲ့လူဘဝမှာသုံးလို့မရကမ်းမှာသာသနာရောက်လာတော့ဘာသွားလို့ဦးမှာပြောသေးတယ်ပြီးတော့ဘယ်လိုပြောလဲမကောင်း
ဟုတ်တယ်မလားဒီသဘောသိရအောင်လွန်သွားပြီအသက်60ကျော်တဲ့ခါကျမှပသာသနာလည်းပြည့်ကလည်းကကိုစောသေးတယ်လွန်သွားတာလားမှန်ပါပါမာလူကြဗုဒ္ဓလည်းဤလိုပေါ့ဗျာအသက်ကမာလူကြဗုဒ္ဓကအမနာအသက်ရှိတယ်အသက်100နဲ့100ရှိအသက်ရှိဆယ်လူကမကုန်လူအာယုံလူကံကံမကုန်စီးစိန်တွေခံစားစံစားပြီးတော့အသက်80ဆိုတော့အိုးသွားပြီဟုတ်လူဘဝမှာ300လေးလားမှန်ပါပါအဖေဘုံညောင်းသွားအမေဘုံညောင်းသွားဆိုပြီးတွန့်လှုပ်လိုက်ဘ
ပြီးတော့လဲအသက်ရွယ်လဲကြီးပါလူငယ်တွေနဲ့လဲတပြီတော့မတူတော့ပါဘူးမှတ်ညာနေရလဲသိမကောင်းတော့ပါဘူးအဲဒါရှင်ဖះတပြီတော့ကိုတိုးတိုးချင်းချင်းလူရင်းလေးနဲ့နိဗ္ဗာန်ရောက်တဲ့တရားဟောပါဆိုပါတိုးတိုးချင်းချင်းနဲ့ဖယ်ရောက်တဲ့တရားလဲမနေ့တနေ့ကမှလဲသာသနာရောက်လာသေးတယ်လူပါလဲလာဝါဟုတ်တယ်မို့လားဖះကမမှန်နေဖះကမမှန်ပဲ မနေ့တနေ့ကမှလဲရောက်လာသေးတယ်မင်းကတိုးတိုးချင်းချင်းလူရင်းလေခေါ်ပါလို့လာလျှောက်သေးတယ်ဆိုတော့လူပေါင်းဝါရမကြဘူးလားဒါမှမဟုတ်ပါရမီရှိပြီးသားကြီးပါရမီရှိပြီးသားအဲ့ဒါဗုဒ္ဓရှင်တော်မြတ်ဖေကအသက်80ကာလပတ်လို့သာယေသမီးရေစီးဝါးရေမှာလောက်ကန်ဆောင်ရွက်အချိန်လေးဖြုံးပြီးကမှဒီနေ့မှရောက်လာသေးတယ်ဒီနေ့တိုးတိုးချင်းချင်းလူရင်းနဲ့နိဗ္ဗာန်ရောက်ကြောင်းတရားပေးပါဆိုတော့ကြံတဲ့ယဟန်
Buddha Shannon Mian Biaga, Data, Madame Boy, the Mian Yangamia, Shuhe, so let's go, Yahana Pedro. Pier Buddha, did the Garamaria, I look Kibam. Kibamla. Now, Beloved Lane, then Yamaro, two Tongwabi, Tainwabi. Hold them, Hula. Tongwabi, Chain Shigai, Chain Garonga, buy it the me, see why you didn't, Chain Konga, the Lam Konga. Any Degaya, Dady, Joya, Pyongyang, Adinya. ဟုတ်တယ်မဟုတ်လားဒါပေမဲ့အသက်60ကျော်တဲ့အခါမှာဒီသာသနာရောက်လာလို့တက္ကရာဒိဋ္ဌိသာလေကြတက္ကရာဒိဋ္ဌိကိုဖြုတ်ပုံဖြုံနီးလေးတက်လိုက်တာတက်လိုက်တာဒီပဲလေမိမိတို့အတွက်ကံမကောင်းဘူးလားကောင်းပါဘူးတချို့အသက် 80ကိုချိန်ပြီးဖြုံးမှာမဖြုံးနိုင်ဘူးနဲ့ဘယ်တော့ပဲရာထူးကုန်တဲ့စီးစိမ်နေဘယ်တော့ပဲမြင့်နေနေတက္ကရာဒိဋ္ဌိမဖြုံးနိုင်သေးရင်တော့ဘယ်ရောက်ဆောင်နေမှာလဲအေးဘယ်ငရဲရောက်ဆောင်နေမှာဟုတ်တယ်မဟုတ်လားလမ်းမှာများတစ်ထက်90ကျောင်းရှိသေးတာရှိပါဘူးအောက်ထီအောင်ဒါလိုက်တန်းဆင်းသွားမလားမဆင်းဘူးလားဘယ်သူကဆွဲချသွားမှာဆွဲချပါဘူးအေးဒါရောက်မို့လို့မိမိတို့တို့ဒီနေ့အသက်60မှာတက္ကရာ
แกจาภิ่งอัตถ์มวยเตลุบวะนี่คุณน้องจ้องตันตระก็ขณะไปเผ่ตาทีนี้ลุบวะยောက်เตฉิงก็นี่ซะอัตถ์6เสตไตอ่องตะเยบี้ตะเยตะลาบี้ตะลาตะเนบี้ตะเนเนี่ยฉิงนี่กုံแก่อ่ะดล่ะไม่กုံแก่อ่ะเอ้อนี่กုံแก่เตฉิงมาอัลละคันหนีแก่อ่ะดล่ะสรอัลละคันหนีราไม่หอบบ่ซี้เนี่ยแลซ้ายีตองยีหนีตันยีวูยีซี้นายีตะมียีดิไม่จั่นเสียบุล่ะจั่นเสียกูเนี่ยก็อลุเตไม่เลุอยากบุล่ะเลุอ่ะ นุ่งเนี่ยก็ไม่ပြောอยากบุล่ะပြောอ่ะพญาเตยตางค์ยรณามญะ 나이ตมิเยสีบวายบาดิลุกแก่ไก่แก่나이ตมิเยสีบวายบาดิเปาะแก่โซแก่나이สิ้นเนี่ยจันสีราแล้วตาเยตมิเยสีบวายโกเนี่ยลุกดาแล้วตาเยตมิเยสีบวายยีตวยตั่วจันสีเอเปาะแก่โซแก่อะดาแล้วตาเยตมิเยสีบวายยีดิติกะณีพี่တော့60ทีอ่ะจาจาจําเมนเปาะดาเนาะติกะณีพี่တော့60ทีอ่องเปาะพะทีนี้60จ่อมาดีเอาละดาตะชู่อ่ะ60จ่อเราไม่ยอมเตะเลยหลูดิด้วยก็ยีหญ่นเปาะดามาเว้ยหอดะมะล่ะ เออไอ้တော့กูลุกแค่ดิกูบ่มากูลุกแค่ดิกันเยตัตติดิไม่ใช่อูล่ะใช่ล่ะใช่ครับ
Go look at it by that did it. Can yet that did it. And he can look can so that a look or look his a chain card over. Yoko, young man, Nango, Naman, Libela. The Gayago, the Gayaman, Ligayela. Madri did it, Edwaja, Madri did it, the Chala, Awezala. Awezaga, the Gayago, the Gayaman, Yoko, young man, Madrile, Madri, Amara, Wemalaula, the Chala, Nala. Nasore, the Gaya, Nasore, Dejiga, the Chala, Ubadala. Madri, Madri Daga, Awez. Maraga, Deji. Dejiga, Ubada. Awezane, Ubada. Awezane, Dejiga, Ubada, Sore, Awezane, Ubada, Usan Lavi, Sorega, Nachana, Sore, Tanago, Bamalaula. Aweza, Sore, Madri, the Ali, Bolavi, Sore, the Chal Bala, Humala, Tanabau, Mala. Aweza gane Julie dan Seji Madide the Bob Bala in Tanagale Bame Ubadangale Bame Madide Dweja Madidaga Aweza Madaga Ubada Ubadane Mabada Dediga Mahmaula Ajo the Cham Mala Madi Mala Nga Sulesu the Gayaga Bapidwa Nga the Gayaga Nga Fidwale Nuago Nga Sulaga Awizane Ubadan so that Awizane Dedi so that the Yanaba Bounding like no Yanaba Bowling Leo, Nashi, Naya, Sayi, Dawi, Nitae, Wuisi, Naya, the Miesuraga, the Chala, Tanala. I mean, Tidumaha, the Queta Biazila, the Chazila, the Boundila. Awaysa Bayan, Ubadango Baula, Tanago Baula, Yamul Tikan, maybe the Chausetio, Padure, Yene, Matinian Bibi, Nigay, the Lesser of Madi Mare, Awaysa, Ubadaye. Chana Jenet, Tanaya, Sule, Didiatoma, Majigula, Eddie, Tayatomago, Aboga, Miali, Taulade, Niago, Deji, like Batichale, La Gili da Wodella. Gili da, Debego, Porson License, Yenman Zedata, Bulong Zedata, Seye Zedata, Gili da, Debega, Yenmane, Bulong, Seye. I don't believe than 12 letters, sing it, Bade. Daye, the Mie, Siwaye, Sema Bieluli. Palu biola, no gabalo twella, sing it. Sixiere, minu do sixiere, no machiara at the pet, minu do sixiere at the pet, passing it. Say, sing it. Minu do go sing miniaula. Sing it there, say pure, sixiere. Bambiobao. But do at Nanes when Kilidata. But do that, eh? But do they bound like that, eh? Awaysa, eh? Then now, eh? Ubata, eh? So that they are doma bound like bound like a bada and twella. Get sing it there, say sing it there, say boo as well as than twemalaula. Look, dog, go and yana. Boo long not say madwa boo. Madwa boo, eh? Say madwa boo and Badu madwa yenwan it, eh? Say ma, but do sing it, eh? Say madwa sing it. That ain't the kid it, I bet him. Say him. Gilida. Eh, Gilida got Badure Lesro, Wizaye, Tanaye, Uba Daye, so that the Yabanabale, eh, the Yatomaga, Gilida, Woko Sayama, she the Lama Shiura, she the Edwaya, any second, Yenuano, Gide, Dwaya, Twemio Bazi, Twemio on her, so we don't buy them, you see why you load him, Lohula. You see, Ozari, Mashabula, Shiala, Shiala got the Chala, Gana. When I say singing moves, say singing moves, say bulong move, people say we are and we are. I told Daga, then Hara. I told Daga, then Hara, so that the Chala Candiala. Can be then Hara, so that Lunga Bido Game. Didn't it look needed Candiga, Gamma Boa? Didn't it look needed idea? Say singing, singing move, be on low. Hey, Chan, singing move, Lumia on low, a loogie, choose up be the lonely at the Chala Gala. Didn't it look needed? Gan. Didn't it look needed? Now the nation yaw dwaye, then hara. Long heavy no? Tika ne bida chow se and in now jong bianji, now jong a look at it, man, the body pickle. Didn't it lone zega? Now the name Molin dwabi, so you bapi dwabi. Bamale. Kune loye, kuma. No nebioye, say nejase, but do that did it. Eh, go look at a candy, go look at it. A ten elat, not dinella. Badile, that did it, Gamma that did it. Bada did it, eh? Eddie Gamma that did it have. Have you Lumia, Mado, Dana, Woga, Lumia on loaded and last singing loaded. Singing Mugo, Bibia on CCM Mugo, Bibia on Chana Jen Lusure, Eugen, Lomalaga Ura. Singing that Bibia on CCM, Bibia on Sipuva, Mu Bibia on Sura, the Chad than Lakiri that.
กิเลสตาเตยอุซีပြီးတော့အလုတ်တွေမလုတ်ဘူးလားလုတ်လားကိလေသာတရားဥซีပြီးတော့အလုတ်တွေလုတ်ခဲ့တဲ့အဲ့အတွက်ကြောင့်ထိုက်တဲ့တဲ့လောက်အကျိုးတရားလေးတွေမရဘူးလားရတယ်တရားရင်းရင်တော့တရားရမှာပေါ့ဟုတ်တယ်မလားတဲ့ထိုက်တဲ့တဲ့လောက်ကလေးမရဘူးလားရတော့ရေလုတ်တဲ့ကံငယ်စူးစမ်းပြီးလုတ်တဲ့ကံငယ်ဆောင်ရွက်ခဲ့တဲ့အတွက်ကြောင့် လောကံဆောင်ရွက်တဲ့အကျိုးတရားတော့ခံစားရမယ်အကျိုးတရားကတခြားလားဝိပါကဝိပါကအကျိုးတရားကဝိပါကဝိပါကဆိုတာဒီဝိပါကမိမိရဲ့သက္ကနာကိုမှအလုတ်လုတ်ခဲ့တဲ့အတွက်ကြောင့်ရရှိတဲ့အကျိုးတရားဒီအကျိုးတရားရတော့တော်ဗလားလို့မေးတော့ဘယ်လိုပြောမလဲတော်သေးဘူးစိတ်ထဲမှာပါဖြစ်လေစိတ်ညစ်တာဒီလောက်နဲ့မရသေးဘူးဟုတ်တယ်မဟုတ်လားဒီလောက်နဲ့မရသေးဘူးဒီလောက်နဲ့မတော်နိုင်သေးဘူး ตาเยตมีสายีโอสาโอวะជីတယ်ဟဲ့ဆိုထပ်ပြီးလုပ်ငန်းလေးနည်းနည်းချဲဦးမှာလို့စိတ်ကူးပေါ်မလားပြန်ဘူးလားဘယ်လိုလဲစိတ်ကူးပေါ်လာပြန်တာဒီတခြားလားကိလေသာလားကိလေသာစိတ်ထဲမှာစိတ်ထဲမှာပေါ်လာပြန်တာဒီဘယ်သူဝင်လာပြန်တာကိလေသာကိလေသာဝင်လာပြန်နေကြအလုပ်ငန်းလေတိုးချဲလဲချဲလဲကောဒီနေ့တနာကြီးလို့ရတယ်နောက်တနေ့လုပ်ငန်းချဲတော့နှစ်နာကြီးမလုပ်ရဘူးလား ပေးမှန်းဗိမဲ့ပေးမှန်းရမှန်သိရလားအဲအလုတ်အကိုင်းလေးလောက်ကြပြန်ပြီဆိုရင်တခြားလားကံတရားလားကံတရားပြီးခဲ့တဲ့မနေ့ကပြီးခဲ့တာတွေကသင်္ခါရသင်္ခါရဖြစ်သွားရင်တခြားအထဲမှာစုလိုက်ပြန်လားခန္ဓာကိုယ်ထဲမှာလားတခြားတွေစုလာလားတတ်တည်တယ်လားဘသူရဲ့တတ်တည်အဲ့ဒီကံတွေကိုဘသူကအုပ်ချုပ်ထားကိလေသာတွေကအုပ်ချုပ်ထားတဲ့ကံရဲ့တတ်တည်တွေအဲ့ဒီကံရဲ့တတ်တည်တွေကိုကိလေသာအစေးနဲ့လုံးထွေးပ
တယ်အဲတတိတွေရှိတာတတိတွေတတိတွေဘာတွေရှိလဲအဲတတိတွေရှိတာဒါကြည့်လောက်ကြကင်ညာဆောင်ရွက်ကြစူးစမ်းအထုတ်လိုက်ပြန်တဲ့အခါလုပ်ငန်းချဲ့ပြီးလောက်ကြကင်ညာဆောင်ရွက်ကြပြန်တော့ထိုက်တဲ့နေအကျိုးတရားမရဘူးလားရတော်မလားလို့မေးပြန်တော့ဘလူပေါ်လာပြန်မလဲကိလေသာပေါ်လာတော့လုပ်ငန်းထမတိုးချဲ့ဘူးလားတို့ချင်ရတဲ့ကအေးရတော်မှာဝအောင်အေးရသေးလားဒါမဲ့ပင်မန်းတယ်လို့များထင်းရလားဒါဖြင့်ခန္ဓာကိုယ်ပေါ်မှာဘာတွေစုပြမလဲတတိတွေတတိတွေကိလေသာရဲ့ကံရဲ့တတိတွေအလုတ်ကိုင်းလုတ်ကိုင်းဆောင်ရွက်ခဲ့တဲ့ကံရဲ့တတိတွေကိုဘယ်သူကသိမ်းထားအဲကိလေသာကသိမ်းထားပြီးတော့လုတ်ခဲ့တဲ့အလုတ်ကြောင့်ရရှိခဲ့တဲ့အကျိုးတရားလေးတော့ထိုက်တဲ့တဲ့လောက်လည်းမရဘူးလားရလားထိုက်တဲ့တဲ့လောက်အလုတ်ရတာရတာကတခြားလားဝိပါကလားအကျိုးတရားကဝိပါကဒါဝိပါကအကျိုးတရားရပြီဗျာထိုက်တဲ့တဲ့လောက်ရပြီဗျာထိုက်တဲ့တဲ့လောက်အမြဲဆုံးလေးလေးပိုးရလာတာလုပ်ငန်းချက်လိုက်တဲ့အတွက်ကြောင့်ထပ်ထပ်ပြီးရတယ်တော်ဗလားလို့မေးပြန်တော့မတော်သေးဘူးမြမမကကဘာပါလှည့်ပြီးတော့ကုမ္ပဏီဖွင့်အောင်မဟာဆိုတော့ဟုတ်တယ်မလားမချက်လိုက်ဘူးလားလုပ်ငန်းလေးအောင်မြင်နေတယ်အောင်မြင်လုံးလေးအကျိုးပေးကောင်းနေတော့ရက်လို့မဖြစ်သေးဘူးဆိုပြီးထပ်မချက်ဘူးလားချက်ဘယ်သူလဲချက်တာဘယ်ထဲမှာလဲစိတ်ထဲမှာဘယ်ထဲမှာလဲအဲကိလေသာတွေကတိုးချဲ့လဲချဲ့ကောဟိုတုန်းကသူတဏှာကြီးနှစ်နာရီလောက်အိတ်လိုခြေရှိသေးကုသစားဖို့တော့မှခြေရှိသေးလားခမင်းငန့်ရတဲ့အချိန်ပေါင်းကောနည်းရဲ့လားဒါဖြစ်ဘာတခြားကြောင့်လားအကျိုးပေးကောင်းနေလို့လားအကျိုးပေးကောင်းလေအလုတ်ကိုစူးစမ်းပြီးလှုပ်တာကတခြားလားကံတရားလားဒီနေ့ပင်ပင်ပန်းပန်းလောက်ကန်ဆောင်ရွက်နေရရင်ကံနောက်တနေ့ရောက်သွားရင်သင်္ခါရသင်္ခါရဆိုရင်ဘာဖြစ်သွားလဲတတိခန္ဓာကိုယ်ထဲမှာအဲသိမ့်ပြီဘာရဲ့ဘာတွေကိုသိမ့်ထားတာလဲကံရဲ့တတိတွေကံတခြားလားအလုတ်ကိုင်းနေလားနေစမအောင်အဲ့ဒီအလုတ်ကိုင်းကထွံ့မြောက်ရအလုတ်လားသားရည်သမီးစီပွားရဲ့အလုတ်လားအဲ့ဒါလေးကိုတော့မမေ့နဲ့အဲ့ဒါလေးကိုဘာအလုတ်လဲကိုတန်တရာခကြီးကထွံ့မြောက်ဖို့အလုတ်များဟုတ်ရဲ့လားအဲအဲ့ဒါကိုသိမ့်ထားပြီးကပီးတင်ထားပြီးနော်ဘသူကလဲကိလေသာဘသူကလဲအေးမင်းတခြားလုံးတန်တရာလုံးမင်းသားရည်သမီးစီပွားရည်သားကြောင့်မရကြောင့်လှုပ်လာတဲ့အကောင်ကမင်းတတိငါးငါးစီမှာသိမ့်ထားတယ်လို့ပြောတာလားဘသူကလဲမှတ်ထားတယ်နော်ဘသူကမှတ်ထားတာလဲကိုလုံးသမျှကံတွေကိုအပေါ်အုပ်ချုပ်ထားတဲ့ကိလေသာကစေးတွေပေးပြီးတော့လုံးထွေးပြီးတော့ထားသလားမထားဘူးလားအဲလုံးထွေးထားတဲ့တရားကိုကတော့သိရလားလို့မေးတော့ဟာလှုပ်ဟာအသက်ကြီးကမှကံပေါ်နေတာကိုဝေဒင်ဆရာမေးတာတော့မှဥစားတာကောင်းရလားလို့တော့မေးတာဘာမေးလဲဥမအလုံးလုံးချင်လားဥမပင်ပန်းချင်လားဟုတ်လားเออဘိုးอ่ะအလုံးမရှိရင်စာစာစားတတ်ဘူးတဲ့ตาလည်းမိကိုသမီးလည်းမမိကိုပါဘူးတဲ့သူတို့လည်းအာမကိုပါဘူးတဲ့မကိုအကိုကိုပါတယ်လူကတော့မဟန်နိုင်တော့ဘူးဟုတ်တယ်မလားဒါမန်လေးမန်လေးပေါ့အဲ့တော့အဲ့တော့ကံရဲ့တတိတွေဟာခန္ဓာကိုယ်ထဲမှာအောင်းလာတယ်ထိုက်တဲ့တလောက်အကျိုးတရားလေးတွေကတော့ပေါ်မလာဘူးလားဒါပေမဲ့ဘလောက်ပဲချမ်းသာလားချမ်းသာလားလားဘလောက်ပဲပစ္စည်းဥစ္စာတွေများလားလားတော်ဗလားလို့ဆိုတော့မတော်ဘူးသူကဘလူကပြောတာလဲ
ตัวบีจันมีสุรามีชีวิตตัวตัณหาตมุโรเวตัณหาตมุโรตัณหาหาตมุตระอีโลเวเฮเลยีเรบลาวเวเวนลาลาปีตัวเดสุราชีเอละเฮมันปีตัวเดมีสุรามีชีวิตแม้เราอภิโยติเดพงิโลบะอนันดาฮัลโลบะเลยฮัลโลบะจัดว่าเนรละเชิดาลงงานนี่เขาเดี๋ยวหัวละลงงานนี่เชิดาไอ้ตัณหาบ้านเนี่ยดูเดเลสุรอตมุตระอันนี้ดูเล ปีเดสุราชีเอล่ะยังไม่รู้ลงงานหาท่าทับีเชลีกันเดียร์ดีกันมีอะไรลานลีกันยัดตัดดีเด็กกูกี่ลีตาเดียร์ก็ตีนลีตีนลานเนี่ยทายเดนเนี่ยจูเดียร์ยาเมกันยัดตัดดีเด็กกูขันอะไรมามาเจ้ามูลาเจ้าเอ๊ะตัดช่างกันนี่ช่างเลวดีลานตายยังมีสิวายเลวดีล่ะนั่นเราโอเสียงก็ทุ่มยาวเดอเลวหูเอล่ะที่เลวมีเลวบ้านเลวบ้านสุดเลยข้าเจ้ามาลูมาลูเนี่ยมาเช่ามูลาเช่า ถ้าพี่ตายยังมีสิวายเอลุกสุดเลยกันยังตัดดีเดียดาขนาดกูเลยมันมีอะไรแต่ละมันมีอะไรเฮ้ยตัวตายยังมีสิวายเนี่ยปัจจัยที่ดีการก็มาดีตัดดีสิละภาษีอะไรตัดดีสิละตัดดีสิตัดดีสิตัดดีสิเลยสุดเลยที่ตัดดีก็กางเนี่ยตัดดีละไม่กางเนี่ยตัดดีเอ้ยไม่กางเนี่ยตัดดีสุดเลยเอ้ยถ้าหาภาพเลยสุดวัดตัวมาที่ตัวมากี่เลด้า ด้วยตัวเจ้าสิ่งเดียวชนะเจ้าเนี่ยสิ่งเกลี้ยงลูกจากกันยาสองเยี่ยงอะไรสองเยี่ยงเดียวเจ้าไทยเดียวเนี่ยอยู่ยาเนี่ยไทยเดียวเนี่ยอยู่ยาไปแม่นอกจากแทบีเชจีเนี่ยเชจีเนี่ยด้วยเจ้าลูกเดียวลูกอะไรลูกอะไรด้วยเจ้าอยู่เดียร์ไม่ยาบุลายาที่ต้องกูว่าภาพเห็นเลยเลยนี่สิ่งที่อันนี้พี่ว่าสิ่งก็ใครรู้เล็กก็รู้อะไรอยู่เดียร์เลยก็ยาเลยยาเราสิ่งก็ทัชเชียบอย่างนี้สุดภาพเห็นเลยเลยนี่ยาตัวเดียวสุดที่เลย มีอะไรพลังเวียนมีอะไรล่ะมีอะไรล่ะทับิเลนี่ล่ะเว้เลนี่เด้ด้วยเจ้าบ้านเลยสิโรวัดตาเลเร่ด้วยเจ้าวัดตาสุราดีลงเนวายเนเลเร่ลงเนวายเนเลเร่ปุถุวัตเล่เบิดปุถุวัตที่ต้องกูบ้านที่ต้องกูตะคุณเนี่ยตะคุณเลนี่อย่างปุถุวัตเล่เบิดสติ นั่นดิกิเลสตาก็ตัวเฮ้ยก็อะไรเลวกว่าถ้าลูกมันไม่มีตาสุขชันตามาไม่เบียวละไปดูเลยกิเลสตาก็จอดแล้วก็ไม่ลูกมันไม่เลวอุล่ะการที่ยังก็เลวอะไรการที่ยังลูกเราไทยที่เนี่ยจุดเดียวไม่ยาวอุล่ะยังได้ด้วยเจ้าเฮ้ยจอดมาแล้วสิเราไม่ต้องได้อุทัลเราองค์กว่าไม่ยามาลิสุมิสังวิมาสุราปลุกเบียวเบียนะจะมีกิเลสตาจอดแล้วก็ไม่ลูกอุล่ะแล้วเราไทยที่เนี่ยจุดเดียวไม่ยาวอุล่ะแต่คู่เนี่ยคู่อะไรแบบนี้สั่นเลย กิเลสตาการกูเจสูบอยู่เลยการงานนี่พี่รอวิบากาโอวิบากาการนี่พี่รอกิเลสตาเปลี่ยนโบว์เปลี่ยนอะไรมาเปลี่ยนอยู่แล้วแต่เมื่อตัวเราลงเนี่ยไหวเนี่ยวนเนี่ยลงเนี่ยไหวเนี่ยวนเนี่ยพี่เป็นแบบเพี้ยนเลยเล่นแบบเพี้ยนเลยกิเลสตาการนี่การที่ยังโบว์ไปเลยแต่เราไม่โบว์เลยอยู่แล้วการงานนี่วิบากาที่ยังโบว์ไม่ไปอยู่แล้วนั่นแบบเพี้ยนอะไรประตูการโบว์ไปนี่อะไรพิเศษอะไรดีเลยพิเศษลงงานจ้างจริงก็มาเราทุบเบี้ยมาแค่เดียวกว่า เขาเดี๋ยวพูดละซาดูว่ามันดีแค่ไหนเราตัวเด็กกูลงงานแบบเช่นเดียบเลยจ้างเช่นเดียบีจ้างเช่นเดียบีจ้างเช่นเดียบีสุดที่ลงงานยากเช่นเดียละไม่ยากเช่นเราอะไรบ้าเลยประตูว่าตรงนี่ละเลยตัดดีตัดดีลูกก็เคยลูกนั้นเนี่ยเคยลูกนั้นพูดจ้างเช่นมาลาวละที่เล่มมาตีลาเดที่อุณาวมาตีลาเดที่ใส่มาตีลาเดที่เอเบียโซมาตีลาเดจ้างเช่นลาเดสุดที่ประตูตัดดีกี่พิเศษตัดดีเลยประตูดีเลย ถ้าพิเศษตัดดีเลยเอ็มจะอ้างกองนี่จะลามกองอุล่ะอ้าเอ็นยังเสียจีเรามากูที่เอเซบีแต่เจเนอเรลัยจีเลยไปยี่ท่องเช่าอาชีพมีกูถอยเด้ถอยบุล่ะไปยี่บังบลาวเลยอันนี้ต้องท่องเช่าอาชีพมีมือถอยบุล่ะถ้าส่วนเลนว่าจีเนี่ยบีโลมาสัวบุล่ะยี่ดีการกันมาดีเอ็ดตัดดีกันท่องเช่าเชิงท่องเช่าอาเด็ดออกมาแบบนี้เลยจวนเจเนบีเขาเดี๋ยวพูดละเลอ้างกองมันเองบุล่ะยาวมันละบารีอ้างกองเลย พี่เสียงตัดดีมาดีเลยเสียงเอหงเนี่ยซาดงวันเล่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 นวันเราเป็นมันอาบอกว่ามาจ้วงมามาจ้วงเจนดีไปเขาเดี๋ยวมึงละเล่นเล่นก็เล่นเล่นก็ยินเสียงเยอะตัวตัวเล่นไม่ได้บุล่ะเล่นเล่นก็เสียงเฮียไปเลยปูเล่นเล่นไม่ไปเลยปูเล่นเล่นมาเล่นบุล่ะเล่นละยันไหนโอมละไม่ยันไหนเนี่ยตัวจังพาพี่ลูกเล่นนี่ละเสียงหงกองเสียงหงประตูเล่ดอะไรอะตัดดีเลยประตูเล่บาลีมาตัดดีเลยพี่เสียงตัดดี ประชาเทมาลาคณะกูเรียมาละสิเทมาเลยสิไม่สิกูเรียมาเลยสิไม่สิโนเทมาเลยสิไม่สิยังหัวลูกจวนเจียนตัวจวนเจียนตัวเลยลูกล็อกกับพี่เอ๋ยเนาะปีนี้จัดตัวพี่จวนเจียนตัวพี่ลูกไม่สวยเอาละ
ธรรมะสภาพเปล่าเองเนาะตัตติเนี่ยไอ้ห่มก้องกว่าพี่ยัดหลุยาอูมะล่ะยัดหลุไม่ยาเองเนาะตูบาผิดไปเลยเลยพี่ลงยงวันยงหวนยงเนี่ยมะกาเว้เนี่ยบาผิดนี่ล่ะไอ้ห่มก้องๆเนี่ยเลยนี่ล่ะไม่เลยอูล่ะเอ๊ะเลยลงมาจริงด่าโหบาหลุเปล่าเลยสวดเลยวุฒุมาเลยวุฒะวุฒเกวุฒสร่าก็ปาลีวุฒะสร่าก็ปาลีเลยเลยสร่าก็เมียนมาทีนี้กูป้องเลยป้องก็บาเลยล่ะวุฒเลยนี่ล่ะฉีจูจูเลจูจูญัสิซวยๆก้างๆมาวุฒกองหมูเนาะถูกต้องมะล่ะมิมิโดลงงานอโจไปก้องนี่แต่ดูฤาตะชาล่ะวุฒเลยนี่ล่ะตะนี่ล่ะแหละดีลงงานเนี่ยเว้ยนอกตะนี่ล่ะแหละดีแท้เว้ยนอกตะนี่ล่ะแหละดีแท้บาทุแหละอะน่ะบาผิดล่ะเออโว้โว้โว้เข้าใจมั้ยล่ะโหตะกมาอี้ฤจิมีโบเรวนมะเนมูลินล่ะแลมีโบเรวนเฉจาปุจจาสาจาตอกจาดอกตะนี่จาတော့แลตะบ้าแลไม่รู้เออโหเลยนี่ล่ะดีเล็กอ่ะด่าเว้ไก่นี่ล่ะเข้าใจมั้ยล่ะวิบากโวตยามาจุลุลุลุอ่ะแล้ววิบากโวจิไล่นี่ล่ะปิสิองค์ษาญาญๆชันตาล่ะเลยแมปิสิองค์ษาญาญๆကိုไก่ญาเลยชันตาเลยญาแท้โลล่ะตะชะตะชะจีล่ะล่ะโวจีล่ะล่ะเนี่ยไส้นี่ชวยนี่งวยนี่เล็กก็ไก่ซ้ํามาไก่ไล่ซ้ํามาဟုတ်တယ်မဟုတ်လားไก่ไล่တာဒီไส้นี่ชวยนี่งวยนี่ก็ကိုယ်ကိုနှစ်သက်မှုလေးပေးတာလေးတစ်ချက်ပဲရှိတယ်เนาะဒါပေမဲ့အဲ့ဒါကိုထိမ့်သိမ့်ရမယ်ဆိုတဲ့ဒုက္ခကသေးရဲ့လားသေးပါဘူးဩော်ဒါဝတ္တရားကြီးမားရာဟုတ်တယ်မဟုတ်လားအိမ်မှာရှိစိတ်မရှိရွှေမရှိတဲ့လူတွေကြတော့အဲ့ဒီဒုက္ခမျိုးရှိပါ့မလားဘသူကချမ်းသာမရှိတဲ့သူကချမ်းသာတယ်ရှိတဲ့သူကတခြားလားဝကြီးတာအဲ့ဒါကိုထိနေရတာသိနေရတာဒီပလေဝတရားမကြည့်ဘူးလားအေးဒါဟာဘာဖြစ်လဲဝတ်လိုက်နေတာဝတ်သုံးပါးဝတ်လဲနေတာလို့မဆိုရဘူးလားဆိုရဝတ္တကဝတ်လဲတယ်ဆိုတာကဝတ္တဝတ္တဆိုတော့ဒီဝတ်သုံးပါးမှာပစ္စယတ္တိတွေအရှင်ဟုန်ကောင်းသွားတာကိုပြောတာပစ္စယတ္တိတွေဘာကောင်းသွားတာသူကသူဝတ်ကတော့ရှိပြီးသားတော့ကိလေသာကကိလေသာဝတ်ပဲကံကကံမဝတ်ပဲဝိပါကကဝိပါကဝတ်ပဲသူဟာသူမရှိဘူးလားရှိလားအဲ့ဒါကိုအကျိုးပေးကောင်းတယ်ဆိုတာဒီတခြားလားလယ်အားကောင်းနေတာလယ်အားကောင်းတာကဘာဖြစ်လို့လယ်အားကောင်းတာလဲပစ္စယတ္တိတွေအားများလားဘလဝတ္တိခေါ်တယ်ဘာတယ်လဲအင်းဘလဝတ္တိဆိုအကျိုးပေးတန်းနေပြီပေါ့ဗျာဘာဖြစ်နေပြီလဲအကျိုးပေးတန်းနေပြီအေးလယ်အားကနေပြီလေပြီရောလယ်တဲ့အလုံးလဲနေတဲ့အလုံးလေးကိုကောင်းငင်မြောက်တင်လိုက်တော့လဲပြီးတော့တက်မသွားဘူးလားအဲဒီကောင်းလူသားရေးသမီးရေးစီဝါရေးမြင်ပြီးတော့ယာတုထန္တန္တရတွေအပေါ်တက်မြင်ပြီးတော့မနေဘူးလားနေလားဒါပေမဲ့စိတ်မချဘူးတခြားပါနေလို့လားကိလေသာပါနေလို့လားကိလေသာတရားကဘယ်သူတွေပါလဲအဝိဇ္ဇာတဏှာဥပါဒါအဝိဇ္ဇာဆိုတာတခြားလားမသိတာလားမသိလို့မှားတာကဒိဋ္ဌိမှားတာကဒိဋ္ဌိပါနေသလားမပါဘူးလားဒိဋ္ဌိပါနေတယ်ဆိုတော့အရှိန်ဟုန်ကောင်းလဲကောင်းကောင်းအမြင့်ကိုတက်မသွားဘူးလားအာချမ်းသာရတာအကျိုးပေးကောင်းတာတက်သွားတယ်ဆိုတာဒါမှဒိဋ္ဌိပါနေဒိဋ္ဌိကအလေးတက်ဒိဋ္ဌိကအလေးတက်ကြီးတယ်အလေးတက်ကြီးအပေါ်တက်သွားပြီဆိုတော့အလေးတက်ကြီးကအထက်ဆွဲတင်မှလားအောက်ဆွဲချောက်အောက်ကိုကြလာတဲ့အခါမှာလဲပြီးတော့လုံးနေဝိုင်းနေလဲပြီးလဲပြီးတော့ဘဲကြလာခဲလုံးလေးတစ်လုံးအပေါ်ပြစ်တင်လိုက်လဲပြီးတက်မသွားဘူးလားပြန်ကြလဲကြတော့လဲပြီးတော့ပြန်ကြမလာဘူးကြံခင်းသွားထီးမြေကြီးသွားထီးမထီးဘူးလားทีละทีก็ดุ๊กเนี่ยဆိုအရှိန်နဲ့ပြန်မတက်ဘူးလားခုနကလောက်တက်သေးလားတက်ပါဘူးတဝက်ကျိုးသွားပြီဟုတ်တယ်မလားခုနကတော့အမြင့်ဆုံးတက်သွားတယ်เนาะအဲ့ဒီတုန်းကတော့တခြားလားအကျိုးပေးကောင်းတယ်တယ်လားခုပြုံးငနေဆိုပြီးလဲပြီးလဲပြီးတော့လိမ့်ပြီးလဲပြီးလဲပြီးတော့အောက်ကိုဒုံးငနေမကြဘူးလားကြပြီးတော့ပြန်အရှိန်လေးနဲ့ပြန်မခုံဘူးလားခုနကလောက်မြောက်သေးလားတဝက်ကျသွားပြီเนาะကဲအောက်ပြန်ကြဘူးလားခုတခါတော့မြန်ပြီเนาะကြကြာရင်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 နဲ့လုံးနေဝိုင်းနေလေတဲ့ကြာကြာတဲ့ကြာပြီးလဲပြီးတော့တဖြည်းဖြည်းတလိငင်းတလိငင်းပဲလိတ်သွားတော့မလိတ်မသွားဘူးလားလုံးနေဝိုင်းနေဝန်းနေလေတဲ့လိတ်တယ်လိတ်တယ်ခုနကဘာဖြစ်နေပြလဲခုနကတုန်းကတော့တက်သွားတယ်နော်တက်သွားစဉ်ချိန်ခါတုန်းကဩမိမိတို့ဘာဖြစ်လဲအကျိုးပေးကောင်းလိုက်တာဆိုပြီးဝမ်းမြောက်ဝမ်းသာရှိသလားမရှိဘူးလားမမျော်လင်မဲ့ပြုံးကနေနဲ့လဲပြီးတော့အောက်လဲဘိုင်းကနေလဲပြစ်ကြသွားလဲသွားပေါ့အခြေလေးဆိုးသွားပြီဆိုးဘူးလားဘောကမိဒီဝါတွေဖြစ်မလာရဘူးဖြစ်လာရလားဖြစ်လာရပြီမဲ့အဲထပ်ပြီးတော့ဘေးရင်လေးနဲ့ထပ်ပြီးရေရချေလိုက်စမ်းပါဦးအပေါ်ပြန်တက်နိုင်ပါ့မလားများတို့ဘေးရင်အားမကိုးနဲ့နော်ရေရအင်မတန်အားကိုတော့ဟိုဖျားဖြည့်စီဒီဖျားဖြည့်စီနဲ့ဟုတ်တယ်မို့လားဟိုဖျားသွားအားကိုဒီဖျားသွားအားကိုလုံးလို့ရပါမလားအရှိန်ဟုန်ကောင်းတော့သူတက်နေမှာအောက်ဘုတ်ကနေဆိုပြန်ကြပြီဆိုနောက်တစ်ချိန်ပြန်တက်ရေနော်
คนละปัตมาเซนมีเลยละแต่พี่วินน้องมาพยัญชนะตัวน้องมาพยัญชนะแต่พี่พี่เนี่ยคงแน่ตัวไอ้โอ้น้องส่งเลยจ้าวจังเงี้ยบอกมาตัวบาปเลยเลยนะมีอย่างกันเลยพี่รอเนี่ยอย่างกูเลยมาละเนี่ยอย่างกันมีอย่างกูฉันเลยมาละส่งพี่รอส่งพี่รอเซนมาเลยเซนเนี่ยขาเลยที่จ้าละเลยเซนน่ะละอาบอกฉันฉันไม่ได้พูดเนาะเล่นนี่มีส่วนใดก็เล่นบีร์เล่นนี่มีส่วนใดก็มีอะไรเนี่ยเนี่ยก็ส่งเสียงตัวเนี่ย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 ส่วนมีอะไรเนี่ยเสียงนี่จะเสียมาไปเลยจ้าวจีไปเลยเอ็ดี้เทียนเจ้าตัวเองปุ๊บตัวเล่นนี่บีร์เนาะทีนี้ทีเด็กอะไรมาเนี่ยได้ชาวเสียจ้าวเลยค่ะตอนนี้ต้องมีสีบ้านยี่เดียร์เนี่ยบ้านพี่เลยเด็กก็ติดกันเนี่ยชาวเสียที่เอาเนาะจู่จ้าบ้านจ้าเนี่ยลูกเกิดแล้วไม่ลูกเกิดละมีงอมันมีเงาบุละมีเงาเลยได้ชาวเสียเลยจ้าวเอาพวกคนนี้ไปอยู่มาจ้าวละยังคงเลยได้เลยเมื่อ60จอมากันท่าละเข้าได้มั้งล่ะโรงงานนี้มาเอามีมั้งล่ะทำไมยังเล่ากันเรามาลาเราเข้าล่ะแต่พี่พี่เนี่ยบาปเลยเชียงฮงกงน้องสงจะบาปเนี่ยเลยเล่นนี่นะเล่นนี่ไปแม่ลูกนี่ได้เล่ากันนายต้องมีสีบัวมีมีฮะสงนะกูมาต้องมีดีมีดีตีดีจุดดีบาปลาเราเข้าได้อันนั้นเล่าเนี่ยเลยเล่นนี่นะคนงานนู้นเราคงนี่นะเนาะแต่60จอละတော့လုံနိုင်ကိုင်းနိုင်တော့တခြားလားခုံးနေတာလားတစ်ကနေ60တိအောင်တော့အလုတ်ကနေလုံယူမြင့်တက်မနေဘူးလားနောက်60လေးကြာတော့ဖုတ်ကနေဆိုပြုတ်ကြသွားတော့ထခုံးနေတာ60ကျော်80အတွင်းလောက်ပါဟုတ်တယ်မလား80ကျော်လဲကြာလေးကြာတော့ဟန်နိုင်လေးလားမဟန်နိုင်ပေမဲ့အဲ့မီးထိမ့်မော်တော့ရတာဗောသားသမီးမီးလေးတွေတော့ထိမ့်မော်ရတာဗောကြက်ဆောင်ခက်ဆောင်ဆိုတာဟုတ်တော်ပြောပြောရင်တော့ဘာဆောင်လဲတို့ကြက်ဆောင်ခက်ဆောင်တော့တတ်နိုင်ပါသေးတယ်ဆိုအိမ်ဆောင်ဗောဗျာไอ้ซ้องสุราดิตะชาละเล่นนี่ล่ะเล่นมีซินนี่เลยสุดแล้วก็แท้กูซ้ําเล่นน่ะล่ะซ้องเล่นน่ะล่ะชื่อมาบาอีแหละ6จีมีอย่าง6จีหุล่ะเล่นซินนี่เลยสุดแล้วก็เล่นนี่ล่ะดิตะชาละตันตระล่ะไอ้นี่เนี่ยถั่วป่ะล่ะถั่วป่ะล่ะหาพ่อนี่อ่ะเด้อพ่อนี่ลูกจองบ้ามันไม่ตีรอเปล่าล่ะเว้ยพ่อนี่เป็ดเนี่ยเนี่ยครับเราอ่ะหุได้มุล่ะลูกจองบ้ามาไม่ตีรอပြောတာပဲဒီမှာตาเยตะมีเยซีวาเยကိုနိုင်เนี่ยဘက်ကတော့လောက်အောင်မှာဗောဟောပြစ်ထားလို့ဖြစ်ပါမလားဖြစ်ထွက်မှာထွက်ဖို့ချိန်တန်းနေပြီရှေ့မှာဘာကြီးလဲလိမ့်နေပြီเนาะဘာဖြစ်နေပြလဲလိမ့်နေပြီဒီမှာခုံးဆွတ်ထွက်လိုက်စမ်းမရဘူးလားရဗုဒ္ဓရှင်တော်မြတ်ဘုရားကဝေဒနာနဲ့တဏှာကြားကစောင့်နေတယ်ဘယ်ဟာနေစောင့်နေလဲမိမိတို့လိမ့်ဆင်းနေတယ်ဆိုတာဒီလိမ့်ဆင်းတယ်လူပုံကလူခန္ဓာကြီးရတဲ့ချိန်မှာလိမ့်ဆင်းနေတာဒီပစ္စယတ္တိတွေကနေတွန်းပြီးတော့အရှိန်ဟုံနဲ့ပေးနေသလားမပေးဘူးလားဒီမှာရှင်နှမ်းမှာတခြားလားထွက်ရလန်းလားထွက်လိုက်ဗုဒ္ဓစောင့်နေတယ်လာချာဟေးထွက်ကြဟာဒီနေရာကထွက်ဟာဆိုထွက်ပေါက်ကနေဗုဒ္ဓကခေါ်နေသလားမခေါ်ဘူးလားမိမိတို့ကဘာဖြစ်လဲလိမ့်ကောင်းတော့မယ်လိမ့်ကောင်းတော့မယ်ဗုဒ္ဓခေါ်တယ်ကြားရဲ့လားမကြားချင်အောင်ဆောင်းမနေနဲ့ခင်ဗျားတို့ဗုဒ္ဓကဆက်ကြဝလာအနှံ့အင်မတန်ကျဲတဲ့အတန်နဲ့ဟောသလားမဟောဘူးလားဒီနေ့မုခုတ်ပဲမုခုတ်တရားပါဖြစ်လဲစကြဝဠာအနှံ့ပြန့်မပြန်ဘူးလားပြန်မသိတဲ့လူရဲ့လို့ရှိရလားဟိုမြမဟိုဟိုဟာလဲမြဟိုဟာလဲ MRTV ဖိုးကလဲနေ့တိုင်းပါနေတာမပါဘူးလားမကြည့်ရင်တဲ့လူတွေလဲကြီးမိတာပဲမကြားရင်တဲ့လူတွေလဲကြားမိတာပဲဟုတ်တယ်မလားဒါပေမဲ့ထွက်မြောက်ပြီးတော့အထုတ်ဖြစ်ရလားလို့မေးတော့မထုတ်ဖြစ်သေးဘူးဘာလို့လဲမအားလို့မအားမအားတာဘာဖြစ်လို့မအားလဲလိမ့်နေလို့လိမ့်နေတော့ကိုချိုးအတွက်လိမ့်နေတာလားမီးမြဲအတွက်လားမီးမြဲငါတို့ကပြီးလိုက်တယ်ပြီးတော့ကိုကိုပြောလေတယ်သားချစ်မီးအနှစ်တယ်ဟုတ်တယ်မို့လားသားကမီးကြတော့အဲဘယ်လိုထွက်ချင်ရှိပါအောင်မလားမရှိတော့ဘူးဒါဘာဖြစ်နေတာလဲလိမ့်နေတာမလိမ့်နဲ့ရှေ့မှာဘာလဲမြင့်ရကနေနေရကိုဆင်းလိမ့်နေတာမကြခင်ကြောက်ခဲ့ကြသွားလိမ့်မယ်မကြခင်